အားလုံးပဲမင်္ဂလာခင်ဗျာကျွန်တော်တို့ရဲ့ Top 1 Computer Hardware Network Training and Solution Center မှာကြိုဆိုပါတယ်ကျွန်တော်နာမည်ကျော်စုပါခင်ဗျာအဲကျွန်တော်တို့ဒီနေ့လောင်အပ်ခွင့်သုံး Computer Basics Online Class မှာသင်တဲ့သင်ခန်းစာ Lesson 35ကိုရောက်ပါပြီဒီ Lesson 35မှာအဲကျွန်တော်က Microsoft Azure ရဲ့ Insight တဲ့အကြောင်းကိုကျွန်တော်ရှင်းပြမှာဖြစ်ပါတယ် Okay ရှေ့သင်ခန်းစာမှာတော့ကျွန်တော် Azure ရဲ့ကျွန်တော် Find တဲ့ရဲ့ Home တဲ့အကြောင်းကိုကျွန်တော်ရှင်းခဲ့ပြီးပါပြီပေါ့နော်အခုတော့ Azure ရဲ့ reset တက်ကြောင်းရှင်းမယ်အဲ့တော့ဆိုတော့ကျွန်တော်တို့ဒူလိုက်ပြီးတော့ကြည့်အောင်เนาะ Okay အဲ့တော့ကျွန်တော်တို့ပုံမှန်တိုင်းပဲကိုသိန်းညီနေနေလေးတွားလိုက်ပေါ့ဗျာ Azure lesson right click new Microsoft Azure worksheet ကိုယူလိုက်ပေါ့เนาะအမ်ပြီးရင်နာမည်ပေးလိုက်မယ် EAC ရဲ့ Azure lesson 2လို့ပေးလိုက်ပေါ့ဒါကတော့သင်ခန်းစာထဲမှာမပါဘူးเนาะအခု insert ပေါ့ insert step မှာကျွန်တော်တို့ဘာတွေရှိလဲဆိုရင် okay ကျွန်တော်တို့ဒီ insert step မှာဒီပဲ group ရဲ့ illustration group ရဲ့check group ရဲ့ဟာလေမော်နီတာနဲ့တိုင်ပတ်ကြောင်ကာလာကြောင်တော့အန်တီပဲ group ရဲ့ပစ်ချ group ရဲ့ sorry တီပဲ group ရဲ့ illustration group ရဲ့ check group ရဲ့spike line fader clean test sample စသဖြင့်ကျွန်တော်တို့ group တွေရှိကြတယ်ပေါ့เนาะ okay အဲ့တော့အရင်ဆုံးကျွန်တော် table group ပေါ့ဒါဒီ table group ကိုပြောခင်ကျွန်တော်ဒီမလိုတဲ့ဟာတွေနဲ့ကြော်လိုက်မယ်เนาะ basic သင်ခန်းစာမလို့ picture ပေါ့เนาะ picture ထဲမှာယူလိုက်ဒါတော့ပုံမှန်တိုင်းပဲကျွန်တော်တို့ပုံယူရမယ့်နေရာပေါ့เนาะဒီစင်းရည်သရားတွေလုတ်တဲ့ခါမှာစင်းရည်သရားတွေရဲ့ထိပ်ဆုံးမှာ logo လေးတွေယူရပါဗျာတဘောတရားတော့เนาะဒီလိုလေးပေါ့เนาะโอเคအဲ့တော့ဆိုတော့ဒီသင်္ကန်းသာမှာမလုတ်တော့ဟိုဘက်ကဟိုနီယောင်ကလုတ်တဲ့သင်္ကန်းသာမှာကျွန်တော်လုတ်လိုက်မယ် Okay right click yes Okay insert ထဲကကျွန်တော် picture ယူလိုက်မယ်ကျွန်တော်ပုံရရန်ကြည့်တယ်သေးလိုက်မယ်ကြည့်အောင်တက်လာဇရာရဲ့အပေါ်မှာ logo လေးပါသွား picture လေးပေါ့နော်ပုံလေးပါသွားတယ်ပုံစံမျိုးလေးပေါ့နော်အဲ့တော့အဲဒီဟာလေးပေါ့နော်ပုံလေးအဲပုံလေးကိုမှ clip ပေးနိုင်ရင်ဒီလောတဲ့ဆိုရင်ဒီပုံနှိပ်မနှိပ်ထိုင်ဒီဘက်ဒီနားလေးမှာကျွန်တော်တို့ဘာမှအဲတက်ဒီပါရင်မပေါ်လာဘူးနားလေးမှာဘာတက်မှမပေါ်မလားအဲ့တော့ဒီပုံလေးနှိပ်နိုင်ဒီမှာ format တက်ဆိုပြီးပေါ်လာဆိုတော့ပြောချင်တာကဒီပုံနဲ့သက်ဆိုင်တဲ့ဒီပုံနဲ့သက်ဆိုင်တဲ့ tab တစ်ခုပေါ့နော်အမီနူဘာတစ်ခုပေါ်လာတယ်ပေါ့နော်နှိပ်လိုက်အမှဆိုရင် wine လေးလုတ်ချင်လားပုံလေးကို wine လေးလုတ်ချင်လားအဲလင်းပြန်တဲ့ဟာလေးလုတ်ချင်လားဟာလေးလုတ်ချင်တယ်မိမ့်မိမ့်လေးလုတ်ချင်လားစသည်ဖြင့်လုတ်ချင်တာလုတ်လို့ရတယ်နော်ဒီလိုမျိုး sorryနေတော့တော့ဝိုင်းလေးထားလိုက်မယ်ဗျာ။အဲ insert တက်ထဲက picture ပေါ့နော်။ shape တရားလဲလို့ပဲကျွန်တော်ပုံလေးသွားယူလို့ရတယ်လေ။တဲပုံလေးယူလိုက်။အာတဲပုံနီအောင်လေး။ကျွန်တော်ရဲ့အချစ်သင်္ကေတလေးဖြစ်တဲ့နှစ်ထပ်တဲပုံလေးလုပ်လိုက်မယ်။ဒါကျွန်တော်ရဲ့အချစ်သင်္ကေတလေး။ဒီကိုအနီအောင်လေးပြောင်းလိုက်အာအော်အော်ဆာရဲဒီဖက်အောင်ပါတော့ပဲ escape ပြောင်းလိုက်မယ်လေအဲဒီလိုလေးလုပ်လို့မရဘူးလားနော်ပုံလေးယူလိုက်ရတယ်အဲဘယ်တော့မှ insert ထဲက shape ထဲမှာနော်ကိုကြိုက်တဲ့ပုံလေးလည်းကိုယူလို့ရရပါတော့
ဥပမာဆိုရင်ကျွန်တော် what ထဲမှာပြပြခဲ့သလိုပေါ့ကျောင်းချပေးနေပါပြီစီအတန်ဆုံးဖြစ်ကျောင်းချပေးနေပါပြီအော်အလန်းလေးပေါ့ဒါလည်းအေးစဲဇရာကွက်ရဲ့အပေါ်မှာလှုပ်လို့ရတယ်နော်မိုင်းတဲမှာဈေးတန်ဆုံးဖြည့်ရောင်းချပေးနေပါပြီဖောင်းဆိုင်ကြည့်လိုက်ဟိုနေတော့ white လောက်ထားလိုက်ဟိုဟာဖောင်းအနက်ရောက်အနက်ရောက်အဝါပေါ်မှာအနက်ကထင်းတယ်နော်အမ်ကျွန်တော်ကလေးလို့ဖြစ် Okay ဒါကကျွန်တော် insert ထဲကနေကျွန်တော်ယူထားတဲ့ဟာကိုပြောနေတာ smart cut လဲလို့ပဲယူလို့ရတယ်နော် insert ထဲကနေနော်ကျွန်တော် screen shot ရိုက်တာလဲရိုက်လို့ရတယ်အဲကျွန်တော်ဒီ A0 ထဲမှာပေါ့နော် A0 ထဲမှာကျွန်တော်တို့အဲ့ဒီထဲမှာကျွန်တော်တို့အဲ insert ထဲက screenshot ရိုက်ချင်တယ်။ဘာလို့ရိုက်ချင်လဲဆိုတော့ဒီကျွန်တော်ရဲ့နောက်ခံ background ကိုရိုက်ချင်တယ်ဗျာ။အဲ့ဒါဆိုရင်ကိုရိုက်ချင်တဲ့ဟာကိုအရင်ဆုံးကျွန်တော်ဖွင့်ထားလိုက်မယ်။ပြီးရင်ကျွန်တော် A0 သွားမယ် insert တက်ထဲကိုသွားမယ်ပြီးရင် screenshot ကိုသွားမယ်နှိပ်လိုက်မယ်။ဟိုးနောက်ခံ background ဟိုကလောက်တာ။ဘာလဲ recording လုပ်နေဟာလားမသိ။ဟုတ်တယ်ဒါလေးကိုရကောနေလုံးနေဟာနေသည်အဲလေဦး screen shot တစ်ခါလေးယူလို့ရတယ်နော်ကိုလှုပ်ထားဒါကျွန်တော် screen တစ်ခုဖြစ်နေတော့အကိတစ်ခုတည်းဆိုခင်ဗျားတို့နောက်ကရိုက်ထားတဲ့ဟာကိုကျွန်တော်တန်းပြီးတော့ယူလို့ရဥမာအဲထားပါတော့နော်ဒါကျွန်တော်ယူလို့ရတယ်ပေါ့အာပြီးရင် insert ထဲကဒီ column ကဘယ်လိုနေရာမှာတုံးလဲဆိုတော့ဒါသင်္ကန်းသားတစ်ခုနေတော့ဒီဟာကိုကျွန်တော်လာပေးမယ်။ column အဲ့တော့ column လေးကိုကျွန်တော်တို့က column လေးဒီ column chat ပေါ့ဗျာ chat group တွေမှာရှိတဲ့ဟာကြီးဒါတော့ကျွန်တော်တို့ဥမာပေါ့ဥမာokay အဲ့တော့ကျွန်တော်တစ်ခါတည်းပဲစာသင်တဲ့တောင်းသားတွေမျက်စိတွေမြင်အောင်ပြပေးမယ်နော်အဲ့ကျွန်တော်ရဲ့အကြောင်းမှာသင်္ကန်းသားတွေနမူနာကျွန်တော်တင်ထားတဲ့နမူနာတွေပေါ့နော်ဟင်โอเคဒါလေးပေါ့အဲဥမာဆိုဟာလေဟောဒီမှာမနဒီကျွန်တော်ဒီလိုလေးရှိတယ်ဗောဗျာဒီလိုနေထားလေးရဒီလိုရှိတယ်ဗောနော်နေထားလေးရကျွန်တော်အဟမ်ဒီလိုရှိတယ်ဆိုတော့အဒီလိုပုံစံလေးရှိတယ်ဗောဗျာဒီဟာလေးကိုမှကျွန်တော်တို့ကအဲကော်လံနေထားနဲ့ဘယ်လိုမျိုးတွားပြီးပြောင်းလို့ရလဲအကောင်ဒီကုလုံးဆက်လက်မှတ်လိုက်တယ်မှတ်ပြီးတော့ကျွန်တော်တို့ insert တင်ရ insert တက်ထဲကကော်လံ 2D ကော်လံလုံးမှ 3D ကော်လံဩဒီလိုမျိုးလေးပြောင်းလို့ရတယ်ဒီမျိုးလေးဒါဆိုရင် 2D ဒါသင်္ကန်းသားတစ်ခုနဲ့တက်တက်တင်ပေးဦးမယ်နော်အာလောဆယ်ကော်လံသားဘာမှမသိမှဆိုလို့ sys okay ဒါဖြတ်လိုက်ဒီလိုမှကျွန်တော်တို့ check မလုပ်ချင်ဘူးဆိုရင် column check မလုပ်ချင် line check နဲ့လည်းလုပ်ရတယ်နော် name မြင့်တက်ကြဘဝကဒီလိုလုပ်ရတယ်ဒီလိုမှမလုပ်ချင်ဘူးဆိုရင်ကျွန်တော်တို့insert တက်ထဲက while နဲ့လုပ်လို့ရတယ်เนาะ while ထဲမှာကျွန်တော်တို့လိုချင်တဲ့ဒီပေါ့เนาะအာဒလာချင်းစီလိုက်ပေါ့ sorry ကျွန်တော်နည်းနည်းလုပ်တာများပါတယ် okay เนาะဒီလိုလေးကျွန်တော်လုပ်လိုက် okay ဒါကိုအရင်ဆုံးလုပ်ဖို့တော့ကျွန်တော်အေးစဲမှာဇရာဆွဲရတာပေါ့ဗျာဒီ
insert တွေက ဒီ column ဒီ hari သုံးမှုတော်တော်ကျွန်တော်ဇာတ်ဆွဲရတာပေါ့နော် okay เนาะ okay ဂျန်နေ hari တော့ကျွန်တော်ကြော်လိုက်မယ်ပြီးရင်ကျွန်တော်တို့ကျွန်တော်ခုနဖွင့်လာတဲ့ဟာပြန်ဖွင့်မယ်ဆိုတော့ဟုတ်ပါဘူးခုနဖွင့်လာတဲ့ဟာမှာ recent နဲ့မှာရှိမှာပေါ့နော် recent နဲ့သွားလိုက် recent lesson 1ကိုပြန်ဖွင့်လိုက်test box ก็တော့ထွေထူးမှုပေါ့ဥစားစာရေးဖို့တော့ယူတဲ့နေရာပါเนาะစာရေးတဲ့ဟာပေါ့ဥမာဆိုဒီပုံမှာလည်းကျွန်တော်စာရေးစာနေရာမရှိပေါ့ဒါဆိုရင်ကျွန်တော် insert ထဲက test box ယူလိုက်မယ်ပြီးရင်ဆွဲပြန်လိုက်အဲဘာဖောင်းနဲ့ရေးမှာလဲပြီးတော့ဖောင်းနဲ့ရေးမှာဖောင်းဆိုင်ဘလောက်နဲ့ရေးမှာလဲ14နဲ့ရေးမယ်အဲတော့ဒါက .1 computer showroom ပေါ့အမ် showroom အမ်မကြိုင်ခင်ဖွင့်မှာဖွင့်ဖို့ကြိုးစားမယ်နော်ကျော်ရန် computer showroom မှာဖွင့်နိုင်အောင်ကြိုးစားမယ်လीနော်D N U A R Y January လာမှာ January လာမှာ August လာအထိ A U G U E S A U G U S E August လာအထိနောက်ရောင်းချရတော့ပစ္စည်းများပေါ့နော်ရောင်းချရတော့ပစ္စည်းညာပေါ့နော်လိုလေးပေါ့ခေါင်းစဉ်တက်လိုက်တာပေါ့ဗျာပြောချင်တာတခါလေး sorry လေးခေါင်းတက်မှာခေါင်းစဉ်တက်လိုက်တော့ okay အဲလိုလေးဖြစ်သွားပေါ့နော်လိုလေးဖြစ်သွားမြင်လေးလောက်တာပေါ့ပြီးမှပဲကော့ကိုဆက်လက်မှတ်ပြီးတော့Font style တော့ဒီတမှာအဲ့လို select မှတ်လိုက်ဒီမှာတခါတန်းပေါ်သွားလေဒီဘက်မှာfont style တွေကောကိုတက်မှတ်လိုက်ပါဗျာဟုတ်ပြီနော် okay ကျွန်တော်တို့ဒီမျိုးလုပ်လို့ရအဲ့လားဘယ်မှာလဲဆိုတော့ insert တက်ထဲက text box ပေါ့နော် header and footer ပေါ့ဒါတော့ကျွန်တော်တို့ဟိုဒါတော့မပြောသေးဘူးထားလိုက်မယ်နော်အဲ exam မှာ page number တွေပါတက်ချင်ကျွန်တော်ဒီနေရာမှာသွားတာပေါ့နော် header and footer ဒီမှာ page number တွေပါတက်လို့ရတယ် insert တဲ့ကနော် word app ကလည်းစလုံးလှပါပဲဒါနဲ့အတူတူပဲ equation တွေပါ sample တွေနော်ဒါတွေကောက်ထည့်ခြင်းနဲ့ထည့်လို့ရတယ်ဟုတ်ပြီနော် okayokay ဒါကတော့ကျွန်တော်တို့ insert တက်အကြောင်းပဲဖြစ်ပါတယ်တိတ်ပြီးတော့ဒါ basis မှာတော့ကျွန်တော်တို့အဓိကသိရမှာတော့အမ် table sorry a ဈေးထဲမှာကျွန်တော်တို့ပုံယူတတ်ရမယ် shape တွေယူတတ်ရမယ် screenshot ရိုက်တတ်ရမယ် chat တွေကြောင်းသားလဲရမယ်အဲเนาะဒီမှာဒီအဓိကတော့ဒီဟာလေးပေါ့ကြာဒီ group နှစ်ခုလောက်ကိုအဓိကနားလည်ရပါတယ်เนาะ a ဈေးထဲမှာတော့ကျွန်တော်တို့ဟိုဟာ basis level ပါပေါ့เนาะဒါကတော့ကျွန်တော်ကတော့သင်နေတဲ့သင်ခန်းစာလေး basis level ဖြစ်တဲ့တကြောင်းတော့အများကြီးပြောလို့မရဘူးလीเนาะ okayအဲ့တော့ကျွန်တော်တို့နောက်သင်ခန်းစာမှာတော့ page layout တက်ကြအောင်ကျွန်တော်တို့တော့ကြည့်အောင်နော် okay အားလုံးကျေးဇူးတင်ပါတယ်နောက်လာမယ့်သင်ခန်းစာမှာကျွန်တော်တို့တွေ့အောင်နော်